ော်ဆယ်မှုပြတော့ပြထိနိုင်ပြီထိနိုင်ရောဆယ်မှုတပြန်ထိနိုင်ပြီမထိနိုင်သေးဘူးเนาะဆိုတော့ဒီကာလမှာတော့ကျွန်တော်တော်တော်အနေနဲ့တော့ဒီစောက်ကြည့်ရမယ်လက်လေအရသားတချို့ကြံခဲ့တယ်ဟိုအိမ်မဆုံခွာနိုင်ရဲ့ဘိုးဘွားလည်းရှိတယ်မဆုံခွာရဲဘူးကျွန်တော်ကရံဘိုးဘွားတော်များကတော့ဟိုအိမ်ကိုသူကတန်းရုံစင်ရှိတယ်ဆိုတော့အဲ့လိုရှိတယ်နောက်ပြီးမှပိုက်ဆိုင်မှုတွေရှိလို့မဆုံခွာနိုင်တဲ့လူတွေရှိတယ်ဆိုတော့သူတို့တွေရဲ့အသက်လုံခြုံရေးနောက်ပြီးမှရဲ့ဘော်တွေရှိကင်းမှာတို့အဲ့ဒီမူပြင်းမျိုးပြန်ထိနေထိနေဒီရှိကင်းတွေလုံခြုံရေးကျွန်တော်စဉ်းစားရတယ်ဖြစ်တယ်အဲ့ကေဆေးရုပ်ကျွန်တော်စဉ်းစားတယ်ကြောင်းပါတော့เนาะဆိုတော့တွေ့ရရတာတတ်သွားအမှန်တကယ်တော့အမှန်နာဆက်များတယ်ကျွန်တော်တွေ့ကြည့်တာကျွန်တော်ဒီမဲ့သူစစ်ကောင်စီကဒီဖက်ဒီဆက်ရရမှလည်းနေတယ်သူတို့တွေ့ချက်တောက်လျှောက်စစ်ကြောင်းထိုးလာကျွန်တော်ကဟိုနေပြန်ဝင်မကြည့်နိုင်တော့ဘူးเนาะဆိုတော့စုံစစ်စီရဲ့ဖြစ်စဉ်ကိုကျွန်တော်မလုံနိုင်ခဲ့ဘူးဒါပေမဲ့ကျွန်တော်တို့ဒီမိုးပြမမြုပ်တဲ့မှာရှိတဲ့ကျွန်တော်တို့ကေဆေဆိုတဲ့ဒီရင်တော့ကနိုင်ရင်တင်းတင်းရှိတယ်ဆိုတော့လူငယ်တွေကသူတို့အဲ့လောက်ပြန်ထိုးတယ်စစ်ကောင်စီနဲ့ညီပြန်ထိုးတာဖြစ်တယ်သူတို့စီကနေကျွန်တော်တင်းတင်းတချို့ရတယ်နောက်ရက်ရွာရဲ့ရက်ရွာသားနေတဲ့တင်းတချို့ရတယ်ဆိုတော့အပမနာရနေတယ်ကျွန်တော်တင်းတင်း23ရောက်ရှိတယ你好